디리다의 라바사 뷰이고리라 비데 카마로 요아두요아다리가 예구이의 포에트에 닐레자 빈센니자비 피파리 아롱아 떼니레니 피부 바바네 와이몬 소연자바리 치치아 꺼네 깨니루묘리의 딜레이지에 바베야 한성깨네 꾸인레네 아구레 저너로 포에트에 챕표 비메 아무가 카메라 야인 말라마 소루레 나우테 웬비로 알라리 빈네리에야 모이 바마 말린타레 요다 퓨신네 아무루에 라비다바아비야 아쿠 저너가 야 아모네두 디마 긴 요야 사사두 피데 다히포 다 챵뿅메 저너네 릴라메 냐 프레데지레 저너 디루 릴라비 라오비야 다히포가 도와 오 아모루예 요야 사사 테마스로시 아디가 사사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  하우데 노 모 나우 묘 시데 리 탈라보 소라 묘레 시디 리 하우데 뚜뚜 베라 투아 아 묘 탈라보 짜로 투아 산네 쳇다 산네 쳇다 하우게 어 하우게 하우게 하우하 오네 쳇다 오네 메 쳇다 마 모이우 리 디지 오네 쳇이 마 모이우 마 모이우 마지 라오네 쳇다 하 모이레 어 하우게 ကို جماعه တို့ဒါဒီဝါကြည့်တော့ခဲ့ကိုအစောရအပီးထားတဲ့အပီးနှံနေအကုန်လုံးနဲ့ထည့်ပြီးပါပြီဒါရတာအတွက်ဆိုလို့ရှင်ဒါအသားလေးပါတယ်ပြီးလို့ရှင်ဒါမပြည့်ရေချိုလေးပါတယ်ခင်ဗျအရာအောင်အတွက်ဆိုလို့ရှင်မမင်းမုတ်ပါတယ်နောက်ပြီးတော့စီနည်းနည်းပါတယ်ခင်ဗျအဲ့ဒါကိုကျွန်တော်ဒါအခုဝါကြည့်ရောက်တဲ့ထည့်ပြီးတော့မီးနဲ့ဒါ10မိနစ်15မိနစ်ခါလေးလို့ရှင်အထဲမှာအပီးနှံနေယူပါမယ်ခင်ဗျအဲ့
ဒီကြည့်ပါဦးဗျာဒီမှာစားသုံးရအစဉ်ချင်းနေတဲ့ဒါပြင်ရွေးရစားစားဒါဟဲခုဗျာကျွန်တော်တို့ဒီမှာမိုးလုံးနဲ့အတူတူဒီရွာရွာသားနဲ့အတူတူပြောရှင်းစားသုံးကြမယ်ခင်ဗျာကျွန်တော်တို့အစီအစဉ်ကိုဆက်လက်ပြီးတော့ကြည့်ရှုပေးပါဦးဗျာ အလုံးချက်ပြုတ်ပြီးစီးသွားတဲ့အခါကျတော့ဒေသခံရွာသူရွာသားတွေနဲ့အတူအာဘာတရထမင်းလက်စုံစားခဲ့ကြတာကလည်းရိုက်ကူးရဲ့အဖွဲ့သားတွေအတွက်အတွေ့အကြုံတစ်တခုပါပဲဗျာဝေကုံချေးချာမများတဲ့ထမင်းဝိုင်းဂုံပကာသနတွေမရှိတဲ့ထမင်းဝိုင်းအပြီးတော့လဲနှွေးထွေးမှုအပြည့်ရှိတဲ့ဒီထမင်းဝိုင်းလေးက MRTV Travel အဖွဲ့သားတွေအတွက်မမေ့နိုင်ကြပါပဲအဲဒီကအမိုးလုံးနဲ့အတူတူချက်ပြုတ်ကြတယ်စားတော့ကြတယ် ဒီသကံတို့ရဲ့ပေါ်မှုတွေကရိုက်ကူးရဲ့အဖွဲ့သားတွေအားလုံးရဲ့ရင်ကိုလှုပ်ခတ်စေခဲ့ပါတယ်။မိသားစုတွေနဲ့ခွဲလို့ရက်အကြာကြီးရိုက်ကူးရဲ့တွေလှုပ်ကြရတဲ့လုပ်ငန်းမှာဒီနေ့တော့အဖွဲ့သားတွေအားလုံးကိုအင်ကိုကိုတည်တင်းကပြန်ရောက်သွားသလိုခံစားခဲ့ကြရပါတယ်။အထူးသဖြင့်ကျွန်တော်တို့ရဲ့အစီအစဉ်တင်ဆက်သူအတွက်တော့အင်ကိုလွမ်းတဲ့စိတ်ဟာမျက်ရည်တော်ဝဲစေခဲ့ပါတယ်။ ကိုဘင်ကဒါဒီမှာစိုက်တယ်လို့ပြိုးပြင်ကိုစိုက်တယ်စိုက်ပြီးလို့ရှိရင်ဒါအသီးသီးမို့တော့ဆိုလို့ရှိရင်အချိန်က7နှစ်လောက်ပြီးရတယ်ကျွန်တော်သိရတယ်ဗျာသူကသီးလို့ရှိရင်တော့တပင်ဆိုလို့ရှိရင်အနည်းဆုံးဒါ3-4ခန်းလောက်3-4ခန်းလောက်သီးတယ်သီးလို့ရှိရင်ဒါအဲ့အပွင့်ပွင့်ရတဲ့အချိန်ကပြီးနေပြီးတော့ဒါအသီးခုနိုင်တဲ့အချိန်ရင်းဖက်တဲ့အချိန်ဆိုလို့ရှိရင်ဒါအချိန်တစ်နှစ်လောက်
아고 저 미면 지다이 데 카마 다 디가 참만 신야 다 꼰디가 레 다 또 3 에카 라고 사이 타레 로 디야 레 아 따네 마 솔로신 다 꼰디 니부 람이다 6 가 아 빼다 250 라고 야 시제 레 디야 레 크냐 렛시 마 제과 빠우 시 가 로 다 빼다 우 6000 로 저 디야 레 아 템보 다 보 노 템보 다 가 로 다 따무 제과 고 따오 요 비 로 템보 레 로 레 디야 바레 크냐 공디가 앞에 안에 클로시 한 명은 사실에 롱화 다 매도 아래 센서로시 콩화 콰루미아비야
အဲ့ဒါဒီအနေထားခင်ဗျာဟိုဘက်ချမ်းကြတော့ဒါရင်းတဲ့အဆင်ပေါ့နော်ဒါလုံးဝမှဲ့တဲ့အဆင်တော့မရောက်သေးခင်ဗျာအဲ့လိုမျိုးကြတော့ဒါအခွန်ခွာပြီးတော့လှမ်းလို့ရတယ်ဒေသခံတောင်သူတွေအနေနဲ့ကတော့အောင်မြင်ဖြစ်ထွန်းတဲ့ကွန်တီပင်ဒီကမှာတနေ့ဝင်တွေက2သိန်းခွဲကနေ3သိန်းထိရှိတယ်လို့သိရပါတယ်တောင်ကူဈေးကွက်ထိတင်ဖို့ရောင်းချတဲ့ကွန်တီဟာလည်းပဲဒီတန်တော်ကြီးမြို့နယ်ရဲ့နာမည်ကြီးထွက်ကုန်တစ်ခုဖြစ်ပါတယ်အခုကျွန်တော်တို့ကကွန်ရွက်သွားခုမှာခင်ဗျာဒီမှာကကွန်ရွက်စိုက်ပြိုတဲ့စနေကနည်းနည်းထူးကြတယ်ကျွန်တော်သွားရောက်ပြီးတော့ကြည့်ရှုအောင်ဗျာအခုဒီမှာကကွန်ရွက်ကိုကျွန်တော်တို့စင်ထိုးပြီးတော့စိုက်တာမျိုးမဟုတ်ဘူးခင်ဗျာအခုဒီမှာကဒါအပင်ကြီးမှာကွန်ရွက်ကိုအောက်ခြံတွေစိုက်ပြီးတော့တင်ထားပြလိုက်တာအပင်မြင့်မြင့်တော့ကွန်ရွက်ကတက်သွားတာခင်ဗျာအဲ့တော့ကွန်ရွက်ခုမဲ့ဆိုလို့ရှိရင်တပင်ပေါ်တက်ရမယ်ကျွန်တော်ဆက်လိုက်ပြီးတော့ကြည့်ရှုအောင်ဗျာကြည့်ကြည့်ပါဦးဗျာဝါးကိုခွဲပြီးတော့ဆို့ပုံစံလုပ်ထားတာဗျအဲ့ဒါကိုတလန်းစာတလန်းစာရိုက်ပြီးတော့နေမိတက်သွားတာအပင်ကလည်းမြင်တယ်ကွန်ရွက်တွေကလည်းဟိုးအပေါ်ထိရောက်နေခါကျတော့တော်တော်လေးတက်မယ်ဗျာဒီဒေသမှာတော့ကွန်ရွက်ကူးတာဟာတော်တော်လေးကိုအန္တရာယ်များတဲ့အလုပ်တစ်ခုပါပဲဗျတက်ကူးတဲ့သူရဲ့ကျွမ်းကျင်မှုရဲ့နောက်ပြီးတော့နင်းထားတဲ့ဝါးစုတွေရဲ့ချန့်ခံမှုကလည်းပဲတကယ့်ကိုအရေးပါပါတယ်အတန်းနဲ့ရင်းပြီးလုပ်ရတဲ့အလုပ်ပါပဲဗျာကြည့်ကြည့်ပါဦးဗျာသူကအပေါ်ကနေပြီးတော့တခါတည်းတစ်ခိုင်းစာတစ်ခိုင်းစာပေါင်းပြီးတော့ဇီးဖြောင်စီးထားရတာဗျာဒါအောင်မအဲ့ဒါပေါင်းပြီးတော့မှအလုံးပေါင်းတော့မှတပိတ်တာဘလောက်ဆိုပြီးတွဲပြီးရောင်းနေလို့သိရတယ်ခင်ဗျာဟုတ်ဟုတ်ပြီဟုတ်ဒီဟာလေးကြံရတာဒါဆိုရင်ဒီဟာကန်ကျင်လို့ရှိရင်ကျွန်တော်ဒီဟာချူရမယ်ဒီဟုတ်ပြီဒီလိုဟုတ်တယ်ဗျာဒါ30သားကြော်ကြော်လောက်ရှိတဲ့ဒစီဒါဒစီမှဆိုလို့ရှိရင်ဒါအခုဒါကွန်ယိုးအတန်လေးတွေတွေ့ရတယ်ကျွန်တော်အခုမေးကြည့်လိုက်တော့ဒါကဒါတာရှိအထားခံလို့ဒါအယိုးလေးနဲ့တွဲအထားလို့တွေ့ရတယ်ခင်ဗျာလေးလာကြည့်ပါဦးအခုကျွန်တော်ကစီပင်ကြီးကျွော်အုပ်စုထဲမှာပါဝင်တယ်။အုပ်ရှိကုန်းရွာကိုရောက်နေပြန်။ဒီရွာမှာဆိုလို့ရှိရင်လည်းစိုက်ပျိုးလုပ်ငန်းကိုလုပ်ကန့်ရတယ်လို့သိရတယ်။ကျွန်တော်ထပ်ပြီးတော့ဝင်းချန်စိုက်ပျိုးလုပ်ငန်းကိုဆက်လက်ပြီးတော့လေ့လာကြည့်အောင်ဗျာ။ကျွန်တော်သွားလေ့လာမယ်စိုက်ပျိုးခင်ကဒါပြီးဝင်းကပြောသည်စိုက်ပျိုးခါလဲစိုက်ပျိုးခင်လို့သိရတယ်ဗျာ။ကျွန်တော်သွားရောက်ပြီးတော့လေ့လာကြည့်အောင်ဗျာ။အခုကျွန်တော်မေးမြန်းကြည့်လိုက်တဲ့အခါကျတော့ဒီကအဒေတာကံပြောပြတာကဒီတီမွေမပြောသေးစိုက်ပြမယ်ဆိုလို့ရှင်ဒါအရင်ဆုံးဒါမျိုးကိုဒါပြည့်ပြင်ရတယ်ပြည့်ပြင်ပြီးတော့မှဒါဒီတီမွေမျိုးစိတ်ကိုလည်းဒါဖြူးဒေတာဘက်ချန်နဲ့တွားရောက်ပြီးတော့ဝယ်ယူရတယ်လို့သိရတယ်ခင်ဗျာအဲ့လိုစိုက်ပြပြီးတော့ဒါအချိန်၈လလောက်စောင့်မယ်ဆိုလို့ရှင်သူကအသီးစားပြီးပြီးပြီးတော့မှဒါမိုးရသည်မှာဆိုလို့ရှင်ဒါအသီးသီးဒါပုံမြန်တယ်လို့သိရတယ်ခင်ဗျာ၃လလောက်ပဲစားရတယ်ဒါပေမဲ့ဆောင်းရသည်လို့မျိုးရသည်ဆိုတော့နည်းနည်းကြာတယ်လို့သိရတယ်ဒီမှာတော့လက်ရှိအပေါက်စီကဒါတီမွေတစ်ခိုင်လို့ဆိုလို့ရှင်ဒါအနည်းဆုံး9,000လောက်တော့ရရှိတယ်လို့သိရတယ်ခင်ဗျာအူရကြတော့ဒါအခုဒါဒီမှာပဲကောက်ကိုခုတ်လိုက်တယ်ခုတ်ပြီးတော့အပြင်ကိုသွားရောင်းတာလားအိမ်မှာပဲရောင်းတာလားဒီမှာပဲလာဝယ်ရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီဘာတဲ့ဝေတော့မပူဖြစ်ဘူးကွာဟုတ်ကဲ့ခင်ဗျာဟုတ်ရဟုတ်ဟာခိုင်တယ်ခိုင်တယ်ဟုတ်ကဲ့ဘာလို့အများကြီးမဟုတ်တာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆရာကမှ400လောက်ပဲရှိတယ်ခင်ဗျာအပင်400လောက်ပဲရှိတယ်ဟုတ်ကဲ့ဟုတ်ဒီနေ့ခီးစင်မှာတော့ MTV Travel of ပြည်သက်တွေအတွက်စိတ်ဝင်စားစရာတွေနဲ့ခန်းစားမှုတစုံတရာရရှိနိုင်မယ်လို့ပြောလဲမိပါတယ်ဗျာ။ရက်ခွေးဖွဲ့သားတွေလည်းဒီရွာလေးကိုနှုတ်ဆက်လို့ခွဲခွာရပါဦးမယ်။နောက်တစ်ခေါက်စီစဉ်မှာတော့အဓိကထွက်ကုန်တစ်ခုဖြစ်တဲ့တန်တော်ကြီးပြားရီအကြောင်းနဲ့အတူကျွန်တော်တို့ပြန်လာခဲ့ပါမယ်ဗျာ။
ခုကျွန်တော်ကြည်လိုက်တော့လေပါနော်ဒါလေးပြတတတတရရလေအဲ့ဒါလေးဒီလိုဒီလိုချိုးမှန်လားရဒါဒီလိုချိုးမှန်ရပါရဲ့အားလုံးတော့ပြောလို့ရှင်ရတယ်ခင်ဗျာနားမဲ့တာကျွန်တော်တရား